အားလုံးပဲမင်္ဂလာပါ Sonic Generation နေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ကိုတက်ပါကျွန်တော်ဒီနေ့ရွှေနဲ့ပတ်သက်ပြီးတော့မှ market analysis တွေကိုအနည်းငယ်ပြောပြပေးပါမယ်အားလုံးပဲချက်ကိုဆက်ကြည့်လိုက်အောင်ပါရွှေမှာကျွန်တော်တို့ကပြီးခဲ့တဲ့တစ်ပတ်ကကျွန်တော်တို့ဒီနာကနေပြီးတော့မှเนาะ resistant ဟိုရောက်နေတယ် trend line ကိုရောက်နေတဲ့အတွက်အကျဘက်ကိုမျှော်လင့်ခဲ့တာပေါ့เนาะအဲ့တော့ကျွန်တော်မျှော်လင့်ခဲ့တဲ့အတိုင်းကျလာခဲ့ပြီဆိုတော့နံပါတ်1ကတော့ဒါကျွန်တော် TPU မဲ့သူတွေအနေနဲ့ဒီနေရာဝန်းကျင်ပေါ့နော်ဒီနေရာဝန်းကျင်ဒီကျွန်တော်တို့အတွက်ဒါ TPU မဲ့ဆိုရင်ယူလို့ရတဲ့နေရာမျိုးဖြစ်ပါတယ်နောက်တစ်ခုကအခုရောက်နေတဲ့ဈေးရဲ့အောက်နားမှာအနည်းဆုံးပေါ့နော်အနည်းဆုံးကဒီဇုံလေးပေါ့ဒီဇုံလေးဒီကျွန်တော်တို့ကိုsupport level အနေနဲ့စောင့်နေပါတယ်ဆိုတော့ဒီကနေပြီးတော့မှကျွန်တော်တို့အနေရောက်တဲ့အချိန်မှာတော့ကျွန်တော်တင်အနည်းငယ်တော့ retrace လေးပြန်လုပ်နိုင်တယ်အကျဘက်ကိုပဲကျွန်တော်ကတော့ဆက်ပြီးတော့မှ bias ဖြစ်ပါတယ်เนาะအကျဘက်ကိုဆက်ပြီးတော့မှမျှော်လင့်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒါကမ္ဘာနိုင်ငံရေးစစ်ရေးအခြေအနေတွေပေါ်မှာလည်းတက်ရောက်မှုရှိနိုင်ပါတယ်အဲ့တော့ပုံမှန်အားဖြင့်ဒါ technical အရာကတော့ကျွန်တော်တို့နံပါတ်1 target ဒီဇုံဖြစ်ပါတယ်အဲ့ဒီကနေအနည်းငယ် retrace ပြန်ပြီးတော့အပေါ်တက်ကောင်းတက်နိုင်တယ်တက်ပြီးရင်တော့ကျွန်တော်ကအောက်ကအနည်းဆုံး1555ဝန်းကျင်ထိအောင်ဆက်သွားမလားပေါ့နော်အဲ့ဒါလေးတစ်ချက်စောင့်ကြည့်စေချင်တယ်ဆိုတော့အကယ်၍များကျွန်တော်တို့ပထမဆုံးတွေးရမယ့်ဇုံထဲမှာကျွန်တော် reversal candle ပေါ်လာခဲ့ရင်တော့ဒါရေတိုအယောင်းအနေနဲ့ကျွန်တော်တို့ market ထဲမှာဝင်ရေတိုအဝယ်အနေနဲ့ market ထဲမှာဝင်ပြီးတော့မှအလုပ်လုပ်ဖို့ခွင့်ရကောင်းရနိုင်ပါတယ်ဆိုတော့သူနဲ့အတူတူကျွန်တော်တို့ DXY ကိုတစ်ချက်လေ့လာကြည့်အောင်ပါဆိုတော့ DXY ကလည်းဒါကျွန်တော်တို့ daily time frame မှာလုံးဝအတက် trend ကမမတ်ဖြစ်နေပါတယ်နော်ဆိုတော့အခုနောက်ဆုံးနေရာမှာလည်းပဲเนาะနောက်ဆုံး trend inner trend လေးထဲမှာလည်းပဲဒါကျွန်တော်ဒီနေ့ဒီပုံစံအတိုင်းသာ market က close ဖြစ်ခဲ့မယ်ဆိုလို့ရှိရင် bullish engulfing အနေနဲ့ဖြစ်သွားမှာဆိုတဲ့အတွက်ကြောင့်မလို့ DXY ဒီအတက်ဖက်ကို higher high ကိုဆက်သွားမလားဆိုတာကျွန်တော်တို့စောင့်ကြည့်ရမယ်ဆိုတော့ဒီ DXY အတက်ဖက်ကိုသွားနေတာ ਨੇ အမျှခုနကကျွန်တော်ရဲ့ရွှေဈေးရလည်းပဲအကျဘက်ကိုဆက်ပြီးတော့မှ direction ရရှိနေအောင်ပါเนาะအဲ့တော့ကျွန်တော်တို့ကနံပါတ်1 target ဖြစ်တဲ့ဒီအောက်ကဇုံကိုပဲအဓိကစောင့်ကြည့်ရပါမယ်ဒီဇုံကိုပဲအဓိကစောင့်ကြည့်ရမယ်ဒီဇုံသားလေးမှာreversal candle ပေါ်ခဲ့မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ market လာရသည်အပေါ်ဘက်ကို retrace ပြန်လောက်တာဖြစ်ဖို့ရှိပါတယ်အကယ်၍ reversal candle မပေါ်ခဲ့ဘူးဆိုရင်တော့ကျွန်တော်ကတော့အောက်ဘက်ကိုဖြည်းဖြည်းချင်းအကျဘက်ကိုပို့ပြီးတော့မှသဘောကျပါတယ်market ကဒီတစ်ပတ်အတွက်ကတော့เนาะတခြား currency pair တွေအနေနဲ့ဆိုရင်လည်းတိတ်ပြီးတော့မှ entry ဝင်မှုရဒါကျွန်တော်အနေနဲ့ပေါ့เนาะကျွန်တော်ရဲ့ analysis ပုံစံအနေနဲ့ entry ဝင်မှုရတိတ်ပြီးတော့မှကောင်းတဲ့ pair တွေလို့တိတ်ပြီးမတွေ့မိသေးပါဘူးဒါကြောင့်မလို့ဒီဘက် market analysis တွေကိုတော့ကျွန်တော်တူတုတ်နဲ့ပဲဒီလောက်နဲ့ပဲရန်နာလိုက်ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေ profitable trader များဖြစ်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်အားလုံးပဲ bye bye